ပရိသတ်များအားလုံးပဲမင်္ဂလာပါရှင်။ Barmy Scary Story Channel ကနေပြီးတော့ပြန်လည်ကြိုဆိုလိုက်ပါရစေ။မြတ်မွန်တယောက်နေရာမှာချိန်ဆွဲထားတဲ့နိုင်ရီကိုကြည့်လိုက်တော့ဟမ်ဆယ်နိုင်ခွဲတော့မှာပါလား။နှုတ်ကနေတူတူဖွားဖွားတီတူရှည်ရွရင်နဲ့ရှင်ခွင်ထဲမှာပုတ်ချီထားတဲ့သားငယ်လေးရဲ့နှစ်ဖူးကိုလက်နဲ့တတလေးဆန်းကြည့်လိုက်ပြီးဟူကိုဘူးကလည်းမကြသေးဘူး။တပ်ပြင်းရွှေကြီးကိုချလိုက်ပြီးတော့လူနာနာမည်ခေါ်တန်ကိုနားဆွလိုက်ပါရစေ။တားငယ်လေးနေမကောင်းဖြစ်နေသည်မှာငါးရက်ခန့်ရှိပြီးတော့အိမ်မှာဆေးတိုက်တော်လည်းမတက်သာတော့ကြောင့်ရက်ွက်ထဲကခလေးထုခုဆေးကမှာပြမသာတားငယ်လေးအဖျားပြောက်မှာလို့ယူဆမိတာကြောင့်အခုခလေးထုခုဆေးကံကိုရှောင်နေခြင်းဖြစ်ပါတယ်ဆေးကံမှာလူနာတွေများပြတော့ကြောင့်မိမိတို့တားငယ်လေးအလက်တော်ယုံနဲ့မရောက်နိုင်တာမနက်၈နာရီဆေးကံဖွင့်ခြင်းကလေးကအခုထိပါပဲမောင်ဟင်းထက်ရှိလားမောင်ဟင်းထက်ရှိပါရဲ့ရှင်ဒီမှာပါသားဖြစ်သူရဲ့နာမည်ခေါ်တန်ကြားလိုက်ရတာကြောင့်မြတ်မောအာရဝန္တာဖြစ်သွားပြီးတော့စေကံအခုကောင်မလေးရဲ့ဖိတ်ခေါ်မှုအတိုင်းသားငယ်ကိုပွေချီကအခန်းထဲကိုသွားထန်လိုက်ပါတယ်။ဆရာဝန်ကြီးကသားငယ်ကိုတိကျစမ်းသပ်ပြီးတော့တောက်ဆေးတွေကိုပေးလိုက်ပြီးသားငယ်ရဲ့စအိုးလေးကိုလည်းအဖျားကျဆေးထည့်ပေးလိုက်ပါတယ်။ဟယ်လိုအခုရမြတ်တို့လားဆိုတော့နော်အပြန်ဟင်းဝယ်ပြန်မရမယ်ဒီချိန်နေမြင့်နေလို့ဈေးတယ်လဲသွားလို့ရောပေါ့။အင်းမဆောင်ဝင်ကဘာမှတော့မပြောဘူးရိုးရိုးတုတ်ကွေးဖြားတာတဲ့ညလည်းအခုမှပဲစိတ်အေးရတော့တယ်မြတ်မွတယောက်ဖုန်းချလိုက်ပြီးတဲ့နောက်သားငယ်လေးကိုပွေးချီစေကန်းအပြင်ဘက်ကနေခင်မုံဖြစ်သူကြုံမောင်ကိုထိုင်ဆောင်နေလိုက်ပါတယ်မကြမီခင်မုံဖြစ်သူကဆိုင်ကန်နဲ့စေကန်းရှိကိုရောက်လာပြီးအကိုတိုင်ဟင်းတယောဘေးရဆံမစီမှာအခဲတယ်မြတ်မုံတို့မိသားစုလေးကအိမ်ငားနေကြပြီးတော့ထုံငားနေတဲ့အိမ်လေးကဝိုင်းကျယ်ကြီးတစ်ခုအတွင်းမှာမြေဆိုင်ထရန်ကအိမ်မျိုးစားလေးဖြစ်ပါတယ်။ထိုဝိုင်းထဲမှာမြတ်မုံတို့ငားနေတဲ့အိမ်အပြင်နောက်ထပ်အိမ်နဲ့အိမ်လည်းရှိပါသေးတယ်။ထိုအိမ်နှစ်ထပ်ကလည်းမြေဆိုင်ထရန်ကအိမ်လေးဖြစ်ပြီးတော့အိမ်သုံးလုံးကမိသားစု၃စုနေထိုင်ကြပါတယ်။မြတ်မုံတို့အိမ်ကတော့ခြံရဲမြောက်ဘက်အဆွန်ဆုံးမှာဖြစ်ပြီးတော့တောင်ဘက်အိမ်ကတော့ကျောင်းဆရာမမိသားစုကငားနေပါတယ်။အဲဒီဆရာမရဲ့အရှိတ်မှာကတော့ညာကစားလင်မယားနှစ်ယောက်တို့ကနေကြပါတယ်။တောင်ဘက်အိမ်ကျောင်းဆရာမကကိုဝင်ဆောင်တဲ့ဖြစ်ပြီးတော့အခုလဲကျောင်းပည့်ရမလို့ဒါကြီးဟင်းသက်ကိုအဲဒီဆရာမစီမှာခဏထားခဲ့ရခြင်းဖြစ်ပါတယ်။ကျောင်းဖွင့်ရမှာတော့ဒါကြီးဟင်းသက်ကိုကျောင်းပို့ထားပါတယ်။ဟင်းသက်ကအသက်9နှစ်အရွယ်ပထမရန်ကျောင်းသားလေးဖြစ်ပြီးတော့တားငယ်ဟင်းသက်ကတော့၄နှစ်သားရှိပါသေးတယ်။မြတ်မုံတို့မိသားစုရဲ့စီးပွားရေးကအဆင်မပြေပါမြတ်မုံတယောက်အိမ်ပြန်ရောက်မှသာစိတ်ရင်းလည်ဖြစ်သွားကမြတ်မုံရေခလေးကဘာဖြစ်တာလဲ။အော်ရိုးရိုးတုတ်ကွေးဖြားရတဲ့ဆရာမရေ။အင်းတော်သေးတာပေါ့ဟင်းသက်ကဘိုက်စားတယ်ဆိုလို့ထမင်းကျွေးထားပြီးပြီနော်။ဟဲ့ဆရာမရေအားနာစရာကြီးခလေးလည်းထင်းပြရသေးထမင်းလည်းကျွေးထားရသေးနဲ့။ရပါတယ်မြတ်မုံရေအားမနာပါနဲ့ဟင်းသက်ကိုမထင်ရပါဘူး။နုနုရဲ့အိမ်မှာစကားသွားစီနေရလေ။နုနုကလည်းခလေးချစ်တော့ဟင်းသက်ကြိုက်တဲ့အခွေတွေထိုးပြနေတာ။အခုလဲမအေးပြန်လာတော့အရေးမလို့စကားကြည့်မပြတ်ဘူးလေ။ဟုတ်ပါဆရာမကြီး။နုနုကအိမ်အောင်ကြတာမကြသေးပါ။နုနုရဲ့မိခင်ကကချင်တိုင်းရင်းသူတူဦးဖြစ်ပြီးတော့ကချင်သွေးနှောနေတဲ့နုနုကပွင့်လင်းဖော်ရည်ကစိတ်တဘောထားအလွန်ကောင်းသူလည်းဖြစ်ပါရဲ့။ကိုဝင်ဆောင်တဲ့ဆရာမကလည်းတိုင်းရင်သူတူဖြစ်တာကြောင့်နုနုနဲ့ဆရာမတို့ကပိုဗီရှင်နေကြပြီးမြတ်မွန်ကတော့ခလေးနှစ်ယောက်နဲ့သာဘူတိဘက်တီနေတဲ့သူတူပါဒါကြောင့်လည်းအသက်30ဝန်းကျင်သာရှိသေးတဲ့မြတ်မွန်ကိုကြည့်ရသည်မှာအဖေပေါ့ဆာကလေးနဲ့တော့မှတူနေပါဗျ။မြတ်မွန်ရဲ့ယောက်ျားကိုကျော်မောင်ကတော့ကုမ္ပဏီတစ်ခုရဲ့ကားမောင်းသမားတစ်ယောက်ဖြစ်ပြီးတော့ကိုကျော်မောင်ကားမောင်းသွားတဲ့ဒေသကအခုလက်ရှိနေထိုင်ရာဒေသနဲ့အတော်လေးကိုဝန်းလွတ်လာကြောင့်တလားတစ်ခါတော့မှအိမ်ပြန်မှုကမလွယ်ကူလှပါဘူး။အလုသွားကန်ဒီမှာသားဖြစ်သူနေမကောင်းဖြစ်နေရကြောင့်ကိုကျော်မောင်တယောက်စိတ်မကောင်းဖြစ်နေပါတယ်။ဆရာမ Facebook ကဘလို့သုံးရလဲ။အော်လွယ်ပါတယ်မြတ်မွန်ရဲ့ဘာလဲမြတ်မွန်က Facebook သုံးမလို့လား။ထိုစဉ်ချေရ GSM စင်ကနှစ်သိန်းတန်များစတင်ပေါ်ပေါက်ခြင်းဖြစ်ပြီးလူမှုကွန်ရက်ဆက်မျက်နှာကိုသုံးသူကနေပါပါသေးတယ်။အင်းကိုကျော်မောင်က Facebook ကနေဗီဒီယိုကောခေါ်လို့ရတယ်တဲ့။အဲ့ဒါခေါ်မလို့ဖုန်းဝယ်ပြီးတော့ဘေးငါဆရာမစီသုံးနည်းမေးပေးပါဆိုလို့အော်ရှားတယ်လေးမြတ်မောင်မမတင်ပေးပါမယ်ကျွန်မပြောတာမစင်စားနေဗီဒီယိုကောကိုပြောတာနေမှာ Fiber လည်းခေါ်လို့ရတယ်မသိပါဘူးဆရာမရဲ့ဆရာမသာတင်ပေးပါတော့အင်းမတင်ပေးမယ်ကျောင်းဆရာမမိုဘိုင်းဖုန်းကိုကျန်းကျင်စွာအသုံးပြုတတ်သူတူဖြစ်ပြီးတော့တစ်ခါတည်းဖုန်းထဲကပညာရေးသတင်းနဲ့လိလာစရာရှိရာတွေကိုလိလာတတ်သလိုထူးထူးဆန်းဆန်းကျောင်းရာတွေတွင်လည်းမြတ်မောင်နဲ့နုံနုံနှစ်ဦးကိုဖြတ်တတ်ပါသေးတယ်မမ
မျက်မှောက်ပုံစံအားအရှမ်းအောင်မှပြောင်းလဲသွားတယ်နော်။အရှမ်းအနေတခြားစီပဲ။အင်းသူ့ယောက်ျားကားသွားမောင်းတာအဆင်ပြေနေတော့သူ့ကိုပတ်စံနေလွှဲပေးနေတာနုနုရဲ့ပြီးတော့ဆက်ပြောလေးမမပြီးတော့ဘာဖြစ်။အော်မမလည်းနောက်တစ်ပတ်ဆိုမိဖွားခွင့်ရပြီ။မမကြောင်းမသွားရင်နုနုနဲ့တနေကိုစကားထံပြောလို့ရပြီပျော့စရာကြီး။ဟုတ်ပါမမရဲ့မျက်မှောင်ကဖုန်းဝင်ပြီးမှနုနုတော်စကားလုံးပြောတော့တစ်ချိန်လုံးဖုန်းကြည့်ပြီးစာပဲရိုက်နေတာပြီးတော့တယောက်တည်းပြုံးလိုက်ရှင်လိုက်နဲ့တခါတလေဖုန်းထွက်ပြောရင်လည်းအကြာကြီးပဲသူ့သားတော်သူ့မင်းပို့ထားတာခလေးတော်မထိန်တော့ဘူးသူကအင်းဖြစ်တတ်ပါတယ်နုနုရဲ့သူလည်းသူ့ကြောင်းတဲ့သူရှိမှာပေါ့ဆီယမနန်းဖူကတွေ့တွေ့ဆဆပြောကတပြင်းရှိကြီးကိုချလိုက်ပါတယ်အကြောင်းကတော့မျက်မှွန်တယောက်ယောက်ျားနဲ့ဝင်းနေချိန်လူမှုကွန်ရက်ဆံမျက်နှာကယောက်ျားတွေနဲ့တာယာနေရာကိုဆီယမနန်းဖူကအရှိမိနေလို့ပါနန်းဖူကမျက်မှွန်ကိုမတိမတာတရိပ်ပေးတော့လဲမရပဲမျက်မှွန်ညီမလေးလိုင်းပေါ်ကခင်မင်မှုတွေကအများသောအဖြစ်အထုတွေများတယ်အထူးသဖြင့်မိန်းကလေးအကောင့်တွေဆိုကျူးကျင်းလို့လာဟိုင်းကြတာယောက်ျားလေးတွေကပြီးတော့နာမည်မှန်လည်းမဟုတ်ပုံမှန်လည်းမတင်ကြဘူး Facebook ကိုအလွန်ကြာဆွဲလန်းတာမကောင်းဘူးညီမရဲ့မမတို့ကတော်ရုံဆိုမစင်ကြမတုံးညီမလေးကခုမှ Facebook စသုံးကစားဆိုတော့တတိထားအောင်ပါမျက်မှောက်သိပါတယ်ဆရာမရဲ့မျက်မှောက်ကခင်မင်းရုံအပြင်းပြင်းရုံချက်နေရပါအဲ့မှာမမတတိပေးတာပါနန်းဖူတရမျက်မှောက်ကိုဒီထက်ပို့ပြီးတော့ပြောရင်လည်းပြောဖို့မသင့်လျော်တာမဟုတ်လို့တမရွှေကြီးကသာအကျဉ်းချင်းချနေမိပါတယ်ဆရာမရဲ့ကိုကျော်မောင်ကခဏပြန်လာမယ်တဲ့သူသားတွေကိုလွမ်းလို့တဲ့ပြီးတော့ပြောင်းလဲသွားတဲ့ကျမပုံစံကိုမြင်ချင်လို့တဲ့ဟုတ်လားကောင်းတာပေါ့မကောင်းဆင်မသူပြန်လာရင်မျက်မှောင်ဖုန်းလွတ်လပ်သုံးရမှာမဟုတ်တော့ဘူးတော်သေးတယ်နှစ်ရက်ပဲပြန်လာမှာမလို့မျက်မှောင်တော့ဖုန်းထဲကရှင်းတင်တာလေရှင်းဖွက်တင်တာဖွက်ရမယ်ကိုကျော်မောင်တည်သွားရင်မုံမိလောင်မှာအော်မျက်မှောင်ရဲ့ကိုကျော်မောင်လို့တားမရကိုရှာကျွေးနေရဲ့ယောက်ျားမျိုးနောက်တစ်ယောက်ချက်တွေ့နိုင်မယ်ထင်လားကလေးမေတွေကိုဘယ်ယောက်ျားမျိုးကတံမိုးထားပြီးစုံမပါမလဲတန်ဆေးလုံးမေးပဲမြင့်မွန်ရဲ့ဟာဆံမလည်းမြင့်မွန်ကပျော်ပါဟိဟိမြင့်မွန်ကလည်းအနီးနားလူတွေနဲ့တော့မချက်ပါဘူးနိုင်ငံသားမှအလုသွားလူတွေနဲ့အပြင်းပြချက်နေရလေအနီးနားလူတွေနဲ့ချက်နေရင်တော့မုံမိလောင်ကုန်မှာပေါ့မြင့်မွန်ကဒီမျိုးကံဖဲသွားသွားမသိရသူမရှိဘူးအိမ်တော်တဲ့တားနှစ်ယောက်မိခင်ကသစင်းယောက်ျားနဲ့အပြင်းမတွေ့မသိတော့ဘူးလူသားလည်းကြားလို့မကောင်းဘူးမကောင်းမှန်းသိရင်ရှစ်လိုက်တာအကောင်းဆုံးပါကွယ်မြင့်မွားကိုကျော်မအောင်တကယ်မချစ်ခဲ့ဘူးဆရာမရဲ့အဲတော့ငဲသေးတာလေဆယ်နှစ်ဆောင်ဝဲကြလို့အိမ်မပြန်ရတာနဲ့သူနဲ့လိုက်ပြေးတာအမလီမြင့်မွားရဲ့တစ်သက်လုံးပေါင်းလာတာအခုပဲတားနှစ်ယောက်တောင်ရနေပြီချစ်တာမချစ်တာမပြောနိုင်နဲ့လောကမှာအိမ်တော်ကြီးဖောက်ပြန်နေမိမလို့ရွှန်စရာကောင်းတာမရှိဘူးနော်ဖြစ်လဲမဖြစ်သင့်ဘူးအမလီဆရာမရဲ့ပြောနေလိုက်တာမြင့်မွားနောက်လင်ရတော့မယ့်အတိုင်းပဲမမရောမျက်မုံရောနုနုရောကိုညီမလေးတယောက်လိုချစ်လို့ကိုမဖြစ်တင်တာတွေမဖြစ်အောင်ကိုသတိပေးနေရပါမျက်မုံကအပြင်းပြေအပျော်သဘောပါမျက်မုံတယောက်အပျော်လို့သာပြောတော့လဲဖုန်းတစ်လုံးနဲ့အချိန်ကုန်နေပါတယ်မကြခင်သူ့ရဲ့အမျိုးသားကိုကျော်မောင်ပြန်ရောက်လာမည်မဟုတ်ပါလားဟေးဟေးမျက်မုံအော်အန်နေပါလားနုနုတော်ခုကိုဝင်လေးလာနိုင်အောင်မအန်နာတက်တာရာငါလည်းနေစီလာစီနဲ့နှစ်ပတ်လောက်နေပြီးတော့မွေးပြီထင်တယ်အခုမျက်မုံမှရှိနေရလားဟာဆံမရဲ့အစမလို့ပါကိုကျော်မောင်ပြန်လာမှနှစ်ရက်ထဲဟဲ့မြင့်မောနှစ်ရက်ထဲမပြောနဲ့တားနှစ်ယောက်တောင်ရနေပြီမသိဘူးလားသူပြန်လာတော့မြင့်မောကစီးမတော့ဘူးလားဟင်းနှစ်ရက်ထဲနဲ့စီးရလဲမထိုးချင်းလက်ညိုးစိကက်ကလည်းတလာလုံးမတော့ချင်းပြီးတော့ဟိုလေကတော့ပါရဲ့အတူတူနေပြီမြင့်မောကချက်ချင်းရေချုပ်ပြစ်တာဟာမဟုတ်သေးပါဘူးမြင့်မောရဲ့တော်စီးစစ်တန်တော့ဝယ်ပြီးတော့စစ်ကြည့်နန်းဖူးရဲ့အတိပေးစကားကြောင့်မြင့်မွန်တယောက်လမ်းထိပ်ကစီးဆိုင်ကိုအပြေးသွားပြီးတော့စီးစစ်တံကိုဝယ်လာလိုက်ပါတယ်။ဟာဆရာမကြီးသွားပြီမြင့်မွန်တော့ဒုက္ခဘာဒုက္ခလဲလင်းရှိလို့ခလေးရှိတာလေပျော်ရောင်းပျော်အောင်မယ်မဟုတ်လားဒါဆိုတော့ဒီဝိုင်းနဲ့သုံးယောက်လုံးကိုဝင်ဆောင်တယ်ပေါ့မရဘူးဆရာမမြင့်မွန်ဒီခလေးကိုမယူနိုင်ဘူးအခုမှတလပဲရှိအောင်မှနှုတ်သေးတယ်ဖျက်ချလိုက်မယ်ကိုကျော်မောင်လည်းသူ့ကလေးရှိတာတည်သေးတာမဟုတ်ဘူးသူကသမီးလေးအရန်လိုချင်နေတာသူသိရင်ပေးလို့မှမဟုတ်ဘူးသူမသိခင်အမြန်လုံးမှရမယ်မလုပ်ပါနဲ့မြတ်မွန်ရဲ့ကလေးကတနာပါတယ်ဆရာမမသိပါဘူးကိုကျော်မောင်မြတ်မွန်စိတ်ကုံတာကြပြီရှိနေတဲ့ကလေးကမသက်သာလို့မြတ်မွန်မတားနဲ့ဩဘသူ့မှလည်းဒီကိစ္စမပြောနဲ့နော်ဆရာမနဲ့နူနူပဲသိပါစေနုနုတယောက်နန်းဖူးနဲ့မျက်မွန်တို့ပြောသမျှမျက်လုံးလေးဝိုင်းလျက်ကြည့်နေပြီသူရဲ့ပိုက်လေးကိုလက်နဲ့မတိမတာပုတ်သက်နေလိုက်ပါတော့တယ်အိမ်ဝိုင်းထဲကဆန်ကန်နဲ့အလင်းစလို့ထွက်သွားတဲ့မျက်မွန်ကိုကြည့်ရင်နန်းဖူးနဲ့နုနုတို့နှစ်ယောက်တယောက်နဲ့တယောက်စကားပင်မပြောမိကြပဲအတွေးကိုစီနဲ့ညင်သက်နေပါတယ်
မြင့်မောမြင့်မောဘာလို့ပြင်မောက်ကြီးဖွင့်တာလဲငယ်ကောင်လေးကချူကြပါရဲဆိုအေးပက်ပြီးပြန်ဖျားနေမှဟမ်ဆရာမမြင့်မောညာတကားကိုတေးစားပေးတယ်အခုဘာလို့ပွင့်နေရလဲအဲ့ဒါညာအိမ်မဆိုးမနေရနေမှာဟာမဟုတ်သေးပါဘူးအိမ်မမဟုတ်ပဲတကယ်ပြင်မောက်မဟုတ်လားမြင့်မောတယောက်ကမျောကတော့နဲ့ထကဧကန်ရှိပြင်ပေါက်ကိုကြည့်လိုက်ပါတယ်ဟာဆရာမမြင့်မောကြောက်လိုက်တာအိမ်မမဟုတ်ဘူးတကယ်ဒီမှာတကယ်ဘာတွေပြောနေရလဲမြင့်မောဆရာမတော့နားမလည်ဘူးညလေအိမ်မက်လိုလိုတကယ်လိုလိုနဲ့ဆရာမရဲ့မြင့်မောရဲ့အိမ်မက်ကိုပြောပြမယ်မြင့်မောတယောက်အိယာချက်မှာလဲလျောင်းဖုန်းကြည့်နေတဲ့အချိန်မှာပဲကလေးငယ်တူရဲ့ရှက်ကြီးတငယ်ငိုတန်ကြားရတာကြောင့်ဘေးမှာအိမ်ရဲ့သားနှစ်ယောက်ကိုမြင့်မောကြည့်လိုက်ပါတယ်ဒါပေမဲ့သားနှစ်ယောက်လုံးကတော့အိမ်မောကြက်လျက်ဟမ်ငါသားတွေကလည်းအိပ်ပျော်နေကြတယ်ကလေးငိုတန်ကြီးကဘေးကထွက်လာတာပါလေဟမ်ငိုတန်ကအိမ်ပြရပါလားမဟုတ်သေးဘူးလမ်းမကလားမြင့်မောဖုန်းကိုပိတ်ခါကြားနေရတဲ့ကလေးငိုတန်ကိုနားဆွန့်လိုက်ပါတယ်ဟဲ့ကြောက်ပါရဲဆိုအရှိတဲ့ခွေးတွေကဦးသေးဖုန်းနာရီကိုကြည့်လိုက်တော့ည12နာရီကျော်နေပြီအရှိမလဲငါ့အိမ်ပဲရှောက်လာတဲ့ခြေတန်ကြီးပါလားလုပါအောင်ငါအိယာခံဘရင်ပေါက်ထရအောင်လာပုတ်နေတယ်ဖရားကြီးခြေတန်ကခလေးတူရဲ့ခြေတန်ဖြစ်ပြီးတော့ဘရင်ပေါက်ကိုပုတ်တဲ့အတန်ကတော့တိတ်တော့မကျေလာပါနိုင်ရပုတ်တဲ့ခအုပ်ကအဆက်မပြတ်ထွက်ပေါ်နေရမလို့ခြောက်ချားစွာနဲ့ပဲမျက်မှောက်တယောက်ဆောင်းတဲ့ခေါင်းမီးခြုံလိုက်ပါတယ်အဲ့ဒီချိန်မှာပဲဘရင်ပေါက်ကိုဆွဲဖွင့်မှုစူးစားနေတဲ့အတန်တချို့ထွက်လာပြီးမျက်မှောက်တယောက်ကြောက်အလန့်အောင်ဟစ်ဖို့စူးစားတော့လဲအတန်ကလေချောင်းဝမှာတစ်ဆုနေပါတယ်မျက်မှောက်တယောက်တစ်ခုလုံးအင်အားတွေကုန်ခန်းတကဲ့သို့နှုံးချပြီးတော့စောချေတွေပြန်လာပြီးကြောက်လန့်နေတဲ့အချိန်ရုပ်တရက်အတန်တွေကညင်သက်သွားကပဝင်းချင်းတစ်ခုလုံးလိုအပ်တာထက်ပိုပြီးတိတ်ဆိတ်သွားပါတယ်ရှုတရအခန်းရဲ့ပြင်ပမှာကလေးတူရဲ့နာနာကျင်ကျင်ငိုနေတဲ့တန်ကပိုပြီးချစ်လောင်လာပြီးမျက်မှောင်လေးမိမိရဲ့နားနှစ်ဖက်ကိုပိတ်ထားလိုက်ပါတယ်အချိန်ဘလောက်ကြာသွားလဲမသိအေးစိတ်နေတဲ့လေကအထီတွေ့ကြောင်မျက်မှောင်မျက်လုံးတွေကိုအသာဖွင့်ကြည့်မိတဲ့အချိန်မှာတော့ဟမ်ပုတ်နေတဲ့ဘရင်ပေါက်ရဲ့ပေါင်ကိုတတောင်နှစ်ဖက်ထောက်ကလက်နှစ်ဖက်ကမေးစိထောက်လျက်သူမကိုစိုက်ကြည့်နေတဲ့ရှစ်နှစ်အရွယ်မိန်းကလေးတူမျက်မှောင်အလန့်တကြားနဲ့ထထိုင်လိုက်ပြီးတော့သူမင်းကလေးရဲ့အသားရည်ကအတဝါယောဂတန်နဲ့တူအောင်တစ်ခုလုံးဝါထင်ပြီးစပင်ကိုလည်းနှစ်ခွဆီထားပါဗျ။မျက်လုံးတစ်ဖက်ကဝါထင်လျက်ညအမောင်မှာသူ့မျက်လုံးတွေကတောက်ပနေသလားမှတ်ရပါဗျ။မျက်မှောင်ကြည့်နေစမှာပဲသူမင်းကလေးကဘရင်ပေါက်ခုံပေါ်ကနေဝုန်းကနေကိုခုန်တက်လာပြီးတော့အမေသူမင်းကလေးရဲ့အပြုတ်မှုကြောင့်မျက်မှောင်နှုတ်ကနေအာမေရိတန်ထွက်ပေါ်သွားပါဗျ။နင်လည်းဘာသူလဲ။ဒီမှာဘာလာလို့တာလဲ။သူမအမေကိုမဖြေဘဲနဲ့ကလေးမလေးကမျက်မှွန်ကိုသာတဲ့တဲ့စိုက်ကြည့်နေပါတယ်။စိုက်ကြည့်နေတဲ့ကလေးမလေးရဲ့မျက်နှာထားကတဖြည်းဖြည်းနဲ့ခတ်ချန်လာပြီးတော့ရှက်ဆက်လိုက်တာအမေရဲ့။တမီးကိုတက်ရက်တယ်နော်။တမီးမအမေနဲ့နေချင်လို့လို့ဟိုးဝေးကြီးရလာခဲ့ရတာ။ဖိုးဖိုးကြီးစီခွန်းနှောင်းခဲ့ရတာ။တမီးအလကားမနေပါဘူး။ကို့ထုံနဲ့ကိုလာမှာပါ။ဒါအမေကလှုပ်ရက်တယ်။ကလေးမလေးကရှိုက်ကြီးတငယ်ငိုကြွေးကဘရင်ပေါက်ပေါင်ပေါ်ကနေရုတ်တရက်ခုန်ချပြီးမျက်မှောင်စီကိုလှမ်းလာနေပါတယ်။ဘလာနဲ့တော်တော်ဒီကငါမသိဘူးငါမှတမီလည်းမရှိဘူး။နင်းတက်လိုက်တာငါ့ကိုနင်းတက်လိုက်တာ။တဖြည်းဖြည်းအနားကိုတိုးကပ်လာတဲ့ကလေးမကြောင့်မျက်မှောင်အသက်ရှူရှက်မတက်ထိလန့်ပြီးတော့အနီးကပ်လာမှကလေးမရဲ့မျက်လုံးကအဝါရောင်ကြီးတက်တက်ဖြစ်ကမျက်လုံးရဲ့မျက်စံတွေလုံးဝမပါပါကလေးမမျက်မှန်ကိုလဲပဲညှစ်မိအပြူမှာပဲတော်စံနေထွက်တော်စံမျက်မှန်ကကလေးမကိုဒေါသတကြီးနဲ့မောင်းထုတ်လိုက်တော့ကလေးမလေးကအိရှိကမ်းဘက်ကိုရွှေလျားသွားပြီးအရှိဘက်ဘရင်မော့ကခုန်ချသွားပါတယ်မျက်ဝန်တို့ရဲ့ခြံဝိုင်းအရှိဘက်မြေကွက်ထံကိုခြံစည်းရိုးကိုကျုံကခုန်ကျော်ဝင်ပြီးတော့ဝင်ရောက်သွားပြီးတစ်ဖက်ခြံဝိုင်းနဲ့အရောက်ကလေးမလေးကခြံစည်းရိုးပေါ်ကမျက်မှန်ကိုကြော့ကြည့်ကမျက်လုံးပြူးကြီးနဲ့ရှေ့ပြနေပါတယ်ကလေးမလေးရဲ့ပါးစပ်ကတာမတ်ထပ်ပူကျဲနေတော့လဲသွားတစ်ချောင်းမှရှိမနေပါကလေးမလေးရဲ့ပုံတံကိုကြည့်ရင်မျက်မှန်တယောက်သွေးပြက်ပြီးချင်းตาကြီးဟင်းသက်လှုပ်ပြစ်ထားတဲ့ညပုံတည်နေတဲ့တံပတ်ရုပ်လေးကတုံတုံနဲ့ထမြင်ပါတယ်အဲ့ဒီချိန်မှာပဲကလေးမလေးရရှိပြလျက်မျက်လုံးကပြုတ်တက်ပြူလာတာကြောင့်မျက်မှန်တယောက်အခန်းထဲကိုအမြန်ပြေးဝင်ကဆံကိုကောင်းပြီးချုံထားပြီးအိပ်ပျော်ဖို့သာကြိုးစားလိုက်ပါတယ်ပြင်းပြကြသွားသည့်ကိုမသိဘေးငါဆီယမအနိုးလာပြီးတော့ဆီယမရဲ့ပြောပုံအရမျက်မှွန်တို့အိယာခန်းချင်းရင်ဘရင်ပေါက်ကပွင့်နေရပါခေါင်းရင်ဘရင်ပေါက်အားဖွင့်ကြည့်တော့အမှန်တကယ်ပွင့်နေရမလို့ညကထုတ်ကလေးမှဝင်လာကခေါင်းရင်ဘရင်ပေါက်ကထွက်သားသည်မှာအမှန်တကယ်အဖြစ်ပြက်ဖြစ်ခဲ့ခြင်းသာ
မနေ့ကပဲမျက်မှွန်တရကိုဝင်ဖျက်ချခဲ့တယ်မဟုတ်ပါလားဟမ်မျက်မှွန်ရှင်မိုက်လိုက်တာဒါဆိုကလေးကမရှိတော့ဘူးပေါ့ဟုတ်လားဟုတ်တယ်ဆရာမအော်တနာဆရာပဲအင်းလေကံပဲပေါ့ကလေးမလေးကသူလာနေချင်တာနေမှာအိမ်မက်ထဲမှာသူ့ထုံနဲ့သူလာမယ်ဆိုတာသူကညီမတို့အကျိုးပေးမှာစီးပွားရေးအဆင်ပြေမှာနေမှာသူ့ကိုမွေးအခုတော့မှကိုမောင်ချအလုပ်ကိုဆင်ပြေလာတာမဟုတ်လားမပြေလဲနေပါမရဲ့ကလေးမလို့ချင်ဘူးထိုစင်မျက်မှောင်ထံကိုဖုန်းလာတဲ့အတွက်အပြေးလေးကင်ကလမ်းတောက်တနေရာမှာစကားသွားပြောနေပါတယ်နန်းဖူလေးမျက်မှောင်ကိုကျင်းနဲ့ခေါင်းဖြင်းဖြင်းစွာခါရမ်းလိုက်မိပါတယ်မမရေညာအိမ်မရဘူးဘာလို့လဲနော်အရှိဘချန်နေရကလေးရုပ်အတန်ကိုတညာလုံးကြားနေရတာတည့်ရဲချောက်တော်လားမသိပါဘူးဟင်ဟုတ်လားနုနုဟိုမြောက်ကလေးပုံတင်းနေရတန်ပတ်ရုပ်လားဟင်ဟုတ်တယ်မမရောကြားလို့လားနုနုတို့ကအရှိဘချန်ဝိုင်းနဲ့ကပ်နေတော့ကြားနေရတာမမရောမကြားပါဘူးမြင့်မုံကပြောလို့အစချစ်ပြီးမြင့်မုံရဲ့အိမ်မက်အကြောင်းကိုနုနုကပြပြလိုက်ပါတယ်နုနုကြောက်လိုက်တာမမရဲ့မမကလည်းမွေးကန်နီးနုနုကလည်းကိုဝင်နဲ့မဟုတ်မတ်တင်မရရင်တော့လိပ်ပြလွန့်ရချည်ရဲ့မကြောက်ပါနဲ့နုနုရဲ့မမတရားလုံးရှိပါရဲ့မြတ်မောကအကြီးအောင်လေးကိုကြောင်းဖို့ထားကအငယ်ကောင်လေးကိုတော့မိခင်အင်စီကိုပို့ကသူဒီလဲတနေ့ကိုမိခင်အိမ်မှာပဲနေတက်ပြီးတော့ညမိုးချုံမှသူငါထားတဲ့အိမ်ကိုပြန်လာလေးရှိပါရဲ့နန်းဖူးနဲ့နုနုတို့နှစ်ဦးအိမ်ရှိမှာစကားထိုင်ပြောနေစဉ်နုနုဘာသာလဲမသိဘူးကြားလားအင်းကြားတယ်မမတတက်တက်နဲ့ဘယ်ရမြင်ညာလဲမသိဘူးအေးနားထောင်ကြည့်အောင်ဟမ်မမမြတ်မောတို့အိမ်ထဲကအတန်ကြီးဟေးဟုတ်ပါစပိန်ချင်းနေုံလေးနောက်ပြန်လှည့်လို့ချင်းရထွက်လာတဲ့အတန်ပဲမြမုံရဲ့ဒါစပိန်ကိုတယောက်ကလာဆုံနေရနေမှာဟုတ်တယ်နော်မမဟိုကလေးမလေးလားမသိဘူးနူးနူးကြောက်တယ်မကြောက်ပါနဲ့နေကင်းပတ်ကြီးကိုမမသွားချောင်းကြီးမှာထင်တယ်ဘာတွေ့ရမလဲမသိဘူးမလုံနဲ့မမမကြည့်ပါနဲ့မမမွေးကနေကြီးဆိုတော့တော့ကြတခုခုမြင်ရင်တွေးလန့်သွားပါအောင်မယ်လာမမအပြစ်မမထိုင်တော့ဘူးအိမ်ထဲကိုပဲထိုင်အောင်ကြောက်စရာကြီးနန်းဖူးတို့လည်းအပြစ်မမနေလို့တဲ့အတွက်အိမ်ထဲကိုဝင်လိုက်ကြပါမယ်။စပင်းရဲ့ချင်းကျူးတံကိုတော့ကြားနေရမြဲပါ။နောက်ရနေကင်းဘက်လူမရှိတဲ့မြင့်မွန်တို့ရဲ့အိမ်ထဲကိုအတန်တစ်ခုမဟုတ်တစ်ခုကြားနေရပါရယ်။မကြမီဆ ्याम နန်းဖူးကတမီးလေးတယောက်ကိုမွေးဖွားခဲ့ပြီးတော့နုနုကလည်းတမီးလေးကိုမွေးဖွားတန့်စင်ပါရယ်။နောက်ပိုင်းမှာတော့မြင့်မွန်တို့လင်မယားစီးပွားရေးကြဆင်းကအိမ်လာကပဲမပေးနိုင်တာကြောင့်သူ့မိခင်အိမ်ကိုသာအပြေးပြောင်းရွှေ့နေသွားပြီးမကြခင်မှာပဲထိုမြေကွက်ကြီးကိုပိုင်ရှင်အရှောင်းချပြီးထိုအိမ်သုံးလုံးကိုဖျက်ပစ်လိုက်ပါရယ်။ဆ ्याम နန်းဖူးနဲ့နုနုနှစ်ဦးကယခုချိန်ထိအဆက်အသွယ်မပြတ်ညီမရှင်ပမာခင်မင်းလျက်ရှိတော့လဲမြင့်မွန်နဲ့မူကအဆက်အသွယ်မရှိကြတော့ပါမြမနိုလေးမရလဲစီးပွားရေးပြန်လဲကြဆင်းသွားတယ်မှာကိုဝင်အားဖျက်ချမိတော့အကုသူကြောင့်လားတက်ဆန်မှုပဲလားဆိုတာကတော့စဉ်းစားစရာပါပဲရှင်ဟုတ်ကဲ့ပါရှင်ပရိသတ်တွေအတွက်ဒီကနေ့တက်ဆက်ပေးခဲ့ရတဲ့ဇလန်းလေးကတော့ဒီညမှာနေပြီးဆုံးသွားပါပြီရှင်နောက်ထပ်လဲတက်ဆက်ပေးဖို့ဇလန်းကောင်းလေးတွေကြားရှိသေးရကြောင့်ကျမတို့ရဲ့ channel လေးကို subscribe ပြုလုပ်ပြီးတော့စောင့်မျှော်ကြည့်ရှုအားပေးနားဆင်လို့ရပါပြီရှင်နောက်ဆက်အားပေးကြတဲ့ပရိသတ်များအားလုံးကိုလည်းကျေးဇူးအထူးပဲတရှိပါရယ်ပရိသတ်များအားလုံးလည်းကိုစိတ်နှပြရှင်လန်းချမ်းမြေ့ကြပါစေရှင်